ရင်လုံးကိုအောက်ဆွဲဖို့လူကိုဖျားကဖန်ဆင်းတယ်ဒါပေမဲ့လူဒီစာရန်အဖက်ကြာဆင်းသွားတယ်ကြာဆင်းသွားတဲ့အခါမှာအဲ့ဒီမတန်ခင်မှာလူကတူးနဲ့နေလို့မရစာရဥပပြောခဲ့တယ်အာရန်ထဲကနေအေဝါထွက်လာတယ်ဟလာအာရန်အစ်တန်နေနန်ယူအဲ့ဒီနန်ယူကအသက်ဆိုင်တယ်အဲ့ဒီအသက်ကိုစစ်ဆက်ထုံးခွဲတဲ့အခါမှာသူကအေဝါဖြစ်လာအဲ့ဒီအေဝါဆိုတာအာရန်ရဲ့တပုံစံအဲ့ဒါဖြစ်တယ်အဲ့တော့လူကဘာလဲဆိုတော့အာရန်ကခရစ်တော်ဆိုလို့ရှိရင်သူကတုံ့ပြန်ပဲရှိတယ်အေဝါကလည်းဟိုခရစ်တော်ဆိုရင်သူကလည်းတုံ့ပြန်ပဲရှိအဲ့နှစ်ခုပေါင်းမှာတက်ဖြစ်တာအာမင်အဲ့လိုတော့အဲ့လိုပါအဲ့တော့လူကိုကြံစီတယ်လူတွေကနေပြီးတော့များစွာသောတင်းတို့မွေးဖွားတော့မြေကိုအုပ်ဆိုးတော့ဆိုပြီးသူပေးပေးမယ်လို့လူကကြာဆင်းသွားတယ်ကြာဆင်းသွားတဲ့အခါကျတော့ဒီဟာမှာနော်ယောဟန်မဿဲခန်းကြီးsorry ဒီယောဟန်တစ်မှာနှုတ်ကပတ်တော်အဲ့နှုတ်ကပတ်တော်ယောဟန်တစ်ဆက်လေးကြောင့်လူစာတီလာခံတာအဲ့လူစာတီကနှုတ်ကပတ်တော်ဒီလူစာတီခံရဲ့တင်းတို့လည်းတဲတော်ဖြစ်တည်နေတော့ဘူးနော်ယေရှုတော်နဲ့တမန်တော်နဲ့ပြည့်စုံတဲတော်ဖြစ်တည်နေတော့ဘူးဆိုတော့တဲတော်ဆိုတာတမန်ဟောမှာဖျားခင်ကိန်းကုန်တော်များဖြစ်တယ်အဲ့တော့ယေရှုခရစ်ကဘာဖြစ်လာလဲဆိုတော့ဖျားခင်ကိန်းကုန်တော်တဲဖြစ်လာကြည့်လိုက်တော့လူပဲဒါပေမဲ့ထဲထဲမှာဖျားအေးပဲကျွန်တော်တို့ဥမာပတ်စံကြည့်မယ်ဆိုဟိုဘက်ဒီဘက်တခုလည်းမရအောင်ပတ်စံမအကျွေးလေးဆိုပုံဆိုးလေခေါင်းနဲ့ပိုင်းနဲ့ရှိတော့ခွဲလို့မရအောင်အဲ့တော့သူကလူလားဆိုတော့ဟုတ်တယ်ဖျားလားဆိုတော့ဟုတ်တယ်ဒါပေမဲ့သူ့ထဲမှာဘာပါလာလဲဆိုတော့အဲ့ယေရှုခရစ်ကဆွမ်းနာကဖျားရဲ့ပဋ္ဌာန်းလဲပါလို့ဖျားရဲ့အခွင့်အာဏာလဲပါအေးမဲအဲ့တော့ကိုရောကဘာလဲဆိုတော့လူစာတိခံရတယ်33နှစ်ခွဲလူသားအသက်ရှင်ရတယ်ပြီးတော့အသေးခံရတယ်ရှင်မြန်ထောက်မြောက်ရှင်မြန်ထောက်မြောက်တဲ့အခါမှာဘာဖြစ်လာလဲဆိုတော့ပထမဦးဖိနေကိုပြင်ပြီးအသိတော်ဆိုတော့အာမင်အဲ့ဒီအသင်းတော်ဆိုတဲ့ဇာတ်ကဘယ်မှာဖခင်ဖခင်ခင်စပြီးစတော့လဲဆိုတဲ့ခေယေရှုခရစ်ကမဿဲ16ဆက်ရှင်ပါနော်နော်ဒီဒီပေတရုဖြစ်ဤကြောက်ပေါ်မှာငါအသင်းတော်ကိုပြီးဆောက်တာဒါတော့အသင်းတော်ဆိုတာကိုရောကိုယ်တိုင်ပြီးဆောက်တာဒီတိဆောက်လို့မရဘူးကျွန်တော်တို့ကျမ်းသာပြီးကျမ်းသာဖွဲ့ရရှိလို့အသင်းတော်ပြီးဆောက်လို့ကြာအာကျမ်းတည်းဖို့လို့မရဘူးငါအသင်းတော်ကိုပဲငါတိဆောက်မှာအာမင်ကြောက်ကြောက်ဆိုတာကတိဆောက်တော့ရဖခင်ကဲဝင်တော့အင်ကိုတိဆောက်တော့တခါကြောက်အာရှင်တော်ကြောက်ဖြစ်တယ်နော်ဓမ္မဟောင်းမှာလည်းရှိတယ်ရေးထွက်တာပါကကြောက်ဆိုတာအဲ့တော့အဲ့ဒီအကြောက်ပေါ်မှာငါအသိန်းတော်ကိုတိဆောက်မယ်ဆိုပြီးတော့တင်းကိုလည်းနိုင်ငံတော်တော့ကိုပေးမယ်ဆိုပြီးမက်သက်16 16ကနေ16ရောက်တော့နိုင်ငံတော်ကြောင်းဆက်ပြောတယ်အဲ့တော့တေးကြတဲ့အသိန်းတော်နဲ့နိုင်ငံတော်အတူတူပဲဒီနေ့ကျွန်တော်တို့ကအင်ဖက်ခန်းထဲမှာပြောထားတာကကေတင်ချင်းကြောင်းဆက်မပြောတားရကိုအရင်ဆုံးပြောတယ်အင်ဖက်ခန်းကြီးချစ်ကိုပြောတဲ့အခါမှာတားရပေးမယ်လို့ပြောတယ်ဒါပေမဲ့အဲ့ဒီတားကကြာစင်းတော့မှမဟုတ်လို့ခရစ်တော်၌ရွေးနှုတ်ထားတယ်ဆိုပြီးတော့မှတားရကိုပေးတယ်ပြီးတော့မှပါလာလဲဆိုကေတင်ချင်းကိုဆိုတဲ့သဘောကကျွန်တော်တို့ကိုအရင်ဖျားသားဖြစ်စေတယ်ပြီးတော့မှကျွန်တော်တို့ပါလာရွေးတော့ချင်းအဲ့တော့ကျွန်တော်မုတ်ဆိုင်ရဲ့အရေးဆုံးပုတ်ကူစားတယ်မုတ်ဆာအသက်ပြီးတော့မှရွေးတော့ချင်းဖတ်ဖို့ကျွန်တော်တို့တော့ brain ကြီးပြတဲ့နေတည်တော့ဟိုဖတ်ဖို့ကျွန်တော်တို့တော့အဲ့တော့ဒါကိုကြည့်မယ်ဆိုလို့ရှိရင်အသင်းတော်ကဘာလဲဆိုလို့ရှိရင်အသင်းတော်ကဘုရားသခင်ရဲ့အကျံစီတော့အသင်းတော်ဒီဘာလဲဆိုတော့သူကတက်ရောက်တဲ့မဟုတ်စုပေါင်းထားတော့ရဖြစ်တယ်ယေရှုခရစ်ရဲ့အသက်ရတော့သူသားယေရှုခရစ်အသက်ကိုလက်ခံတော့သူဆိုလိုရတော့တန်ရှင်းသောဝိညာဉ်တော်ရတော့သူသားစုပေါင်းလိုက်တဲ့ဆီမှာကိုခန္ဓာတစ်ခုဖြစ်တယ်အဲ့တော့နော်အเจ้าမူကားတဲ့တစ်တော်ဆက်မြင့်ဆက်သုံးမှာဗျာအเจ้าကတင်းတင်းဂျူးလူမျိုးဖြစ်စီဟိလတလူဖြစ်စီရေးတယ်နော်ဂရိလူဖြစ်စီဂျုံဖြစ်စီရေးတယ်နော်ငါတို့ချစ်သမျှဒီဝိညာဉ်တော်တပါးတည်းနာနော်ကိုခန္ဓာတော့တကိုယ်တည်းသူဗတ္တိဆံပေးတယ်ခုကျွန်တော်တို့အားလုံးဗတ္တိဆံခံရတယ်အဲ့ဗတ္တိဆံကကျွန်တော်တို့လက်ခံခံလက်မခံခံကိုခန္ဓာထဲမှာရှိလို့ရှိတယ်ကိုခန္ဓာထဲကိုပေးတယ်အဲ့ဒီကိုခန္ဓာတစ်ခန်းကြီးနဲ့ဆက်လက်ဆက်သုံးမှာဗာပြန်လာလဲဆိုတော့နော်နော်အလုံးစလုံးကိုချိန်ပွားတော့အောက်ကိုချထားတဲ့ဖြင့်နော်ကိုရော့ကိုနော်အသိတော်ကိုရော့ကိုအလုံးစုံလေးချုပ်ချော်ဥကောင်းဖြစ်စီတယ်ခရစ်တော်ကဥကောင်းလူမှာဥကောင်းရှိတယ်ပြီးတော့မှထိုအသိတော်ဟာအလုံးစုံလို့အလုံးစုံလိုက်ပြည့်စုံစီတော့မူတော်သူခရစ်တော်ကပြည့်စုံစီတော်သူဖြစ်တယ်နော်ပြည့်စုံတော်သူကြီးပြည့်ဝပြည့်စုံခြင်းတော့တော်ကိုလိုဤကိုခံတာတော်တော်အဲ့ဒါအသိတော်ဆိုတာခရစ်တော်ရဲ့ခံတာအဲ့တော့ကျွန်တော်တို့ကတခုခုလို့ရင်ဥကောင်းနဲ့ခံတာနဲ့ချိန်ရကျွန်တော်တို့ကခရစ်တော်ပဲယူပြီးအသိတော်ကိုမယူမိလားဥကောင်းမဲ့ပါတယ်ကိုမပါဘူးကျွန်တော်လည်းအဲ့ဒါဒါမှမအဲ့ revelation ကိုကျွန်တော်ရပြီးတော့ခန္ဓာချင်းပဲသွားရင်ဥပမပိုင်နေမရဘူး။သူကခန္ဓာနဲ့ကိုယ်နဲ့တဆက်တက်သွားနေရတယ်။အာထွတ်တော်လည်းသွားတယ်၊ဖျားနဲ့သွားတယ်၊အမှုတော်တော့ဟုတ်တယ်၊တင်းအတင်းတော်မပိုင်ခန္ဓာပဲချိနေပဲ။အဲ့တော့တွဲပြီးသွားနေရ။အဲ့တော့ဘုံတော်နဲ့ပြည့်စုံတော့အတင်းတော်ကအဲ့ဒါပဲ။သူကဥကောင်းကြီးဟူသောထွတ်တော်နဲ့ကိုယ်ခန္ဓာကြီးဟူသောထွတ်တော်တပုံစံထွတ်တော်စုပေါင်းထားသောထွတ်တော်အဲ့ထွတ်တော်ချိတ်ဆက်ထားသောအရာသာလေဒါဘုံတော်နဲ့ပြည့်စုံမှာဖြစ်တယ်။ချိန်ဆောင်ခြင်းကလည်းအဲ့ဒီအချိန်တိုင်းပြန်လည်ချိန်ဆောင်မှာဖြစ်တယ်။အဲ့တော့ effect 6ထဲမှာသူဆောရပြောတယ် effect 6ထဲမှာဆိုလို့ချင်းနော်ဝိညာဉ်ကြီးရစပွဲဝိညာဉ်ကြီးရစပွဲကိုတိုက်ဖို့ပြောတာအဲ့တော့အသိတော်မှာအလုပ်ရှိတယ်အင်ဖက်ချောက်ဆက်ရှင်မှာဆိုလို့ရှိရင်တော့အမျိုးမျိုးသောဆူတောင်းခြင်းနဲ့အတရခံတောက်ဆောက်ခြင်းနဲ့လက်ခံရတယ်ဘာလဲဆိုတော့အဲ့တော့စစ်တရေဝတ်စုရှိတယ်ကျွန်တော်တို့အသိတော်ကဆူတောင်းနေရဘာကြောင့်လဲဆိုတော့ဆူတောင်းမှုတွေကိုကိုရောမတဲခန်းထဲမှာဗာပြောလဲဆိုတော့နော်ကောင်းကင်ဘုံနဲ့ရှိတော်မူတော့ကျွန်တော်တို့ဒီဘာကိုရောနာမတော်ယူသိလေးပဲထင်ရှိပါသေးတော့နိုင်ငံတော်တည်ထောင်ပါစေတော့ကိုရောအလိုတော်ရှိတာအဲ့ဒါပဲအဲ့ဒီနိုင်ငံတော်ကဗာလဲဆိုရင်ဒီအသိတော်အာမင်အဲ့တော့ဖြစ်တယ်အဲ့တော့နိုင်ငံတော်တည်ထောင်ပါစေလို့ပြောတယ်အဲ့တော့ဗျာဒိတ်ကျမ်းကိုပြန်ကြည့်တဲ့အခါမှာလည်းဖခင်ခင်ကမြေကြီးကိုစီရင်ဖို့အတွက်ကို
တန်ရှင်းတို့အပေါင်းတို့ရဲ့စူတောင်းခြင်းတော့ဘုရားထံတက်တဲ့အခါမှာဘုရားကဆီလိုခြင်းကိုချတယ်။အာမင်။ဒီနေ့ကျွန်တော်တို့စူတောင်းခြင်းမရှိရင်အသင်းတော်ကမစူတောင်းဘူး။အသင်းတော်ကပူတော်နဲ့မပူပေါင်းဆိုလို့ရှိရင်ပူတော်နဲ့လှုပ်ရှားလို့ရ။ဒီနေ့အသင်းတော်ဆိုတာပါလဲဆိုတော့ကျွန်တော်တို့ဘုရားတဲ့ရတာလို့ချီးမွမ်းတယ်အကုန်လုံး။အာမင်။ဒီမှာဖြစ်သောအင်္ဂါတစ်ခုကျွန်တော်တို့ကကျွန်တော်တယောက်ဖြစ်အသင်းတော်မဟုတ်ဘူးနော်။ဒီထားပါကျွန်တော်တယောက်ဖြစ်လုံးလုံးအသင်းတော်မဟုတ်ကျွန်တော်တယောက်ဖြစ်အင်္ဂါမျိုးတစ်ခုပဲ။အာမင်။အသင်းတော်လို့ကျမ်းစာထဲမှာသုံးတဲ့အခါမှာအများဆိုင်မှာပဲသုံးတယ်။အာမင်။ဒီလိုကိုပေတရုသင်ဟာအသင်းတော်ဖြစ်တယ်ပြောထားတာမျိုးပဲရှိဘူးကျမ်းစာကျမ်းစာမှာအသင်းတော်လို့သုံးလို့ရှိရင်သူကစုပေါင်းထားသောအရာကိုပဲအသင်းတော်လို့အာမင်အဲ့ဒါကိုသိဖို့လိုတယ်အဲ့တော့ယနေ့ဒီ glory church လို့ပြောတဲ့ခါမှာကျွန်တော်တို့ဒီကျွန်တော်တို့ရောက်ချင်းဒီတိုင်းကဒီအသင်းတော်လို့ပြောလို့ရှိရင်ကိုရောရဲ့ကိုဖြစ်တယ်ပူပေါင်းတဲ့ချိတ်ဆက်ကိုရောကိုထင်ရှားဖို့ပဲဖြစ်တယ်ဒီနေ့မြေကြီးကိုကိုရောရဲ့ကိုရောကိုထင်ရှားပြီးတော့ကိုရောအခွင့်အာဏာနဲ့ဒီနေ့မြေကြီးနော်ဒီနက်နဲသောအရာဖုံးလွှမ်းထားတဲ့မြေကြီးဖုံးလွှမ်းထားတဲ့မြေကြီးကဘာလို့လဲဆိုတော့ဖုံးလွှမ်းထားသောအရာကိုဘာလို့လဲဆိုလို့ရှိရင်ပြန်လည်ရယူဖို့အေးအဲ့တော့ယနေ့လောကကစားရမှာနော်မသက်ခန်းကြီးလေးထဲမှာပြောထားတယ်ဘာဆိုတော့ဒီလောကတစ်ခုတစ်ပြင်းလုံးနဲ့ဖုန်းနိုင်ငံကိုကိုတော့ကိုတင့်ဝင်ငါပြေးမယ်တင့်ငါ့ကိုပြောက်ကိုပို့ကဲဆိုတင့်ဖြားတဲ့ထောက်တော့ဈာကိုမစုံဆိုင်စားရငါ့ကိုလာမလင်ငယ်ကိုပြောဘာကြောင့်လဲဒီလောကကြီးအခုလုံးစားရရထားတယ်အဲ့တော့ကိုယေရှုခရစ်ကိုယ်တိုင်ကလက်ခံထားတော့ဖြစ်တယ်အဲ့တော့အဲ့ဒီအရာကိုဘသူအပြည့်ပြန်ရယူမယ်ဆိုတော့တင့်တော့ပြန်ရယူပါမယ်အေးမဲတင့်တော့ဒီယနေ့ယုံကြည်သူစုပေါင်းထားခြင်းခြေဒီယာတစ်ခုဝိညာဉ်တော်တစ်ပါးထဲ၌ဒေသနာတစ်ခုထဲမှာစူပေါင်းနေခြင်းကိုအသိတော်လို့ခေါ်ပါတယ်။အာမင်။အဲ့ဒါဒီတဲ့ကိုလိုက်ဘုန်းထင်ရှားတော့အသိတော်ဖြစ်ပါလား။အာမင်။အာမင်။ယေရှု